ဒီအဆင့်မြင့်ဤပညာအုတ်ထုတ်ကမိဂိုတွေပိတ်မှောင်နေတဲ့အခြေအနေမျိုးမှာတော့မိသက်သမားတွေကိုမြင်နိုင်အောင်အကူအညီပေးပါတယ်သူတို့ရှိကမြင်ကွင်းတွေမိသက်သမားတွေရှင်းရှင်းလင်းလင်းမြင်နိုင်မှုဒါကိုထုတ်လုပ်ထားတာပါအုတ်ထုတ်ရှင်းမှာတက်ဆင်ထားတဲ့မှန်ဘလူးကနေတဆင့်အရှင်းမှာမိဂိုတွေပိတ်နေတဲ့အရာဝတ္ထုတွေကို AR ဤပညာနဲ့ပုံဖော်ပေးတာပါကယ်လီဖိုးနီးယားပြည်နယ်ကမိသက်သမားတွေဒီအုတ်ထုတ်ကိုစမ်းသပ်ဝတ်ဆင်ခဲ့ပြီးအများကြီးအထောက်အကူပြုတယ်လို့ပြောပါတယ်နေပေါင်းထောင်ကျော်တက်တန်းရှိတဲ့မြန်မာပြည်ကပုဂံမြို့ဟောင်းကို 3D စကန်နာဤပညာနဲ့ဖတ်ပြီးမှမှတ်တမ်းယူထားတာပါ2016ကငရင်တန်းကြောင့်ပုဂံကဇေဒီပထိုးတွေရာနဲ့ချီပျက်စီးခဲ့ရပါတယ်အရင်မပြိုခင်ကပုံစံအတိုင်းပုံရိပ်တွေကိုပြန်လည်ကူးယူခဲ့တာပါတခြားသမိုင်းဝင်နေရာတွေမှာဆက်လုပ်နိုင်မှုအကူအညီပေးလာနိုင်ပြီးအွန်လိုင်းခရီးသွားလုပ်ငန်းကိုပါခွင့်ပြုလာနိုင်ပါတယ်အချက်လက်တွေရဖို့စကန်ဖတ်တဲ့ Cyrex Company က15နှစ်စူဆောင်းခဲ့တာပါအမေရိကန်ကပြည်내တရားရုံးတရုံးမှာတရားရင်ဆိုင်မှုရှိနေသေးတဲ့ Facebook အတွက်တနာတွေကဇက်တိုက်ကြုံနေရတာပါဒီတစ်ခါဆွဆွဲခံရတာက Facebook အသုံးပြုသူတွေရဲ့ခွင့်ပြုချက်တည်တည်ချာချာမတောင်းခံပဲမျက်နှာကိုမှတ်သားထားနိုင်တဲ့ Facial Recognition Software တွေကိုအသုံးပြုခဲ့တာကြောင့်ဖြစ်ပါတယ်။ဒီနည်းပညာကိုဥရောပနဲ့ကနေဒါကအသုံးပြုတဲ့သူတွေကိုခွင့်ပြုလိုက်တဲ့အချိန်မှာခုလိုကျင်းပတာပါ။ဒီတစ်ခါတော့အသုံးပြုသူတွေရဲ့ခွင့်ပြုချက်ကိုတောင်းခံနေပါတယ်။နောက်ဆုံးတစ်ခုကတော့ Bitcoin ငွေကြေးရဲ့ဈေးနှုန်းအတက်ကျပုံစံမျိုးလှုပ်ထားတဲ့စိတ်ဝင်စားစရာဗီဒီယိုဂိမ်းတစ်ခုအကြောင်းပါ Crypto Rider ဂိမ်းမှာကစားတဲ့သူတွေပြိုင်ကားသေးသေးလေးတွေကလိုက်ပြီးအင်တာနက်ငွေကြေးအတက်ကျပုံစံမျိုးလိုက်ကစားရတာပါကစားသမားတွေကလမ်းညွန်ကိုသုံးပြီးအမြင့်ကိုတက်သွားလိုက်ပြီးတော့ဇောက်ထိုးရှော့ကျသွားတဲ့ပုံစံမျိုးကစားရပါတယ်ကစားတဲ့လမ်းကြောင်းတစ်ခုစီကိုအင်တာနက်ငွေကြေးကတကယ်အချက်လက်ကိုအခြေခံလှုပ်ထားတာပါပြီးတော့ဒီဂိမ်းကိုအခမဲ့ download လုပ်ပြီးကစားနိုင်ကြပါတယ်ခင်ဗျာThank you.